အားလုံးမင်္ဂလာပါမင်းရွှေဒီမှာကြည့်လို့ပါတယ်အခုကျွန်တော်ပြောပြပေးနေတာကတော့မိတ်ဆွေတို့အနေနဲ့ရှက်ဗီဇာတွေကိုရွေးချယ်ဝယ်ယူတဲ့အခါမှာဘယ်လိုရွေးချယ်ဝယ်ယူသင့်လဲဆိုတာလေးကိုပြောပြပေးနေပါတယ်ရှက်ဗီဇာရဲ့ဒီဇိုင်းမျိုးစုံ brand မျိုးစုံလာတာကြောင့်မလို့သူတို့မှမတူမိတဲ့အားသာချက်အားနည်းချက်တွေလည်းကိုယ်စီရှိကြပါတယ်သူပထမဆုံးရှက်ကတော့မိတ်ဆွေတို့ရဲ့စိုင်းနေထားပေါ်မူတည်ပြီးတော့ရှက်ဗီဇာတွေကိုလည်းရနဲ့တိုင်းတာမျိုးသူ့ရဲ့ဝန်ထမ်းနဲ့ capacity ဒီတာကိုကြည့်ပြီးတော့လည်းဝယ်ယူနိုင်ပါတယ်မိတ်ဆွေတို့အနေနဲ့ရှက်ဗီဇာရဲ့ကားလေးတွေကအတူတူပဲလို့ထင်ရပေမဲ့အထက်မှာတော့မှန်တဲ့ကားလေးပါတော့ဒီကားလေးမိတင်ပါတယ်မိသူတို့အနေနဲ့စိုင်းလုံးလိုမျိုးဖွင့်လက်များနေရာမှာအသုံးပြုမယ်ဆိုတော့အထက်မှာမှန်တဲ့ကားပါတာတွေကိုအသုံးပြုသိပါတယ်ဘာကြောင့်လဲဆိုတော့ဖွင့်လက်များနေရာမှာဖွင့်လက်လုပ်လိုက်တဲ့အခါမှာထက်ရအိမ်လုံးတွေကအပြင်ကိုထွက်ကုန်ပြီးတော့ချက်ပြီးတာအိမ်လုံးပြန်ဖဲဖို့အတွက်အစနေပြန်မောင်းတာမျိုးတွေပါဖြစ်တတ်ပါတယ်ဒါကြောင့်မလို့မိသူတို့အနေနဲ့စိုင်းသုံးသက်ဆိုရင်တော့မှန်တဲ့ကားပါလေးတွေကိုရွေးချယ်ဝယ်ယူသင့်ပါတယ်နောက်တစ်ခုကတော့သူ့အထက်ထဲမှာမီလုံးလေးတွေပါတာကိုတွေ့ရတတ်ပါတယ်မိသူတို့အနေနဲ့မီလုံးတွေပါညဘက်အခါမှာအထက်မှာရှိတဲ့ပစ္စည်းတွေကိုတိကျတင်စားစွာမြင်နေပါတယ်ချက်ဗီဇာရဲ့အောက်ဝင်မှာဘိန်းလုံးပါမပါကိုလည်းရွေးချယ်ဝယ်ယူနေပါတယ်ဘိန်းလုံးလေးပါတဲ့အခါမှာမိတ်ဆွေတို့အနေနဲ့တနေရာကိုရွှေ့မယ်ဆိုရင်အလွယ်တကူရွှေ့နိုင်ပါတယ်အခုနောက်ပိုင်းချက်ဗီဇာတွေမှာ cable can နဲ့ fiber can တွေနှစ်မျိုးလာတော့တွေ့ရပါတယ်မိတ်ဆွေတို့အနေနဲ့ချက်ဗီဇာဝယ်ယူနေရင် cable can နဲ့ fiber can ရဲ့ဝါထက်သက်တွေကိုလည်းသိတင်ပါတယ် cable can နေရာဆိုရင်တော့သူကအေးနှုံးလည်းကောင်းတယ်အေးစုံမှုလည်းကောင်းတယ်သူကထိခိုက်တော့မခံပါဘူး fiber can နေရာကသူကကျဉ်းခံပြီးတော့ပေးစုံမှုတော့ကောင်းတဲ့ပြန်ကြောင်းလို့ရေကြတဲ့တာကိုလည်းမိတ်ဆွေတို့အနေနဲ့ကြော်နေစီမှာပဲဖြစ်ပါတယ်ချက်ဗီဇာမှာဆိုရင်လည်းသူမှအသုံးပြုတာအေးပွိုင်တွေကတန်တထုကြေးဆိုပြီးတော့၃မျိုးလာတဲ့တော့တွေ့ရပါတယ်ဒါကတော့မိတ်ဆွေတို့အနေနဲ့အသုံးပြုနိုင်တဲ့ငွေပမာဏပေါ်မူတည်ပြီးတော့ရွေးချယ်ဝယ်ယူသင့်ပါတယ်တန်နဲ့တထုတွေရာဆိုရင်တော့ကြာရှည်မှာအေးပွိုင်ပေါက်တာမျိုးတွေပါတယ်ဖြစ်တတ်ပါတယ်ကြေးပွိုင်ရာဆိုရင်တော့သူကရေရှည်မှာအေးနှုံးနဲ့ကောင်းပြီးတော့ရေရှည်မှာလည်းကြာရှည်ခံတာလည်းတွေ့ရပါတယ်မိသူအနေနဲ့ဒီချက်လေးတွေကိုသိသွားရဆိုရင်တော့ချက်ပြလေးတွေကိုရွေးချယ်ဝယ်ယူတဲ့အခါမှာအဆင်ပြေသွားမယ်လို့ပြောနေပါတယ်ချက်ဗီဇာတွေကို site စုံ brand စုံကိုဝယ်ယူနေတယ်ဆိုရင်လည်းကျွန်တော်ရဲ့ main ရွှေတွေလာလို့ဖိတ်ခေါ်လိုက်ပါတယ်